အားလုံးပဲမင်္ဂလာပါခင်ဗျာအခုပြသသွားမှာကတော့ Toyota Redden 2012ကားလေးရဲ့ခပတ်ကဆွဲထုတ်ပြီးရင်ပြန်ရစ်မသွားလို့ပြုပြင်ရင်းနဲ့ဒီကပတ်အလုပ်လုပ်ပုံကိုတစားစီဖြုတ်ပြပြီးတော့အပိုင်းလိုက်တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာအပြာရောင်ဖုံးလေးအောက်မှာတော့ခပတ်ဆွဲထုတ်တာကိုပြန်ရစ်ပြီးတဲ့ spring ရှိပါတယ်ခင်ဗျာ lock system with ball sensor ဆိုတာကတော့ brake sound အုပ်လိုက်လို့ကားရဲ့ speed ရုတ်တရက်ပြောင်းသွားတာမျိုးဂုံးစင်းဂုံးတက်တယ်လို့ level မီနီတာမျိုးစတဲ့အခြေအနေတွေမှာကပတ်ကို lock ချပေးမယ်စနစ်ဖြစ်ပါတယ်ခင်ဗျာအဲ့ဒီမှာစိတ်ဝင်စားဖို့ကောင်းတာက accident ဖြစ်တဲ့အခါကားရဲ့ computer sensor တွေကနေတဆင့်ဒီ gas generator လေးစီကိုအကြောင်းကြားလိုက်တဲ့အတွက်အဲ့ဒီကောင်လေးက gas pressure ကိုထုတ်ပေးပါတယ်အဲ့ဒီ pressure ကပိုက်လိုင်းထဲမှာစီချစ်ထားတဲ့ piston လေးဘောတွေကိုတွန်းကန်ပေးလိုက်တယ်အဲ့ဒီ effect ကြောင့် twist ဖြစ်အောင်တတ်ထားတဲ့ gear ကိုလေပတ်စေတဲ့အတွက်ခပတ်ကိုတင်းပလိုက်စေပြီးတော့လော့ကျသွားစေပါတယ်အဲ့ဒီစနစ်အလုပ်လုပ်မလုပ်ကို gas generator လေးထဲမှာရှိတဲ့ပင်လေးနှစ်ခုကို digital meter နဲ့ resistance စစ်ကြည့်တဲ့အခါ2 to 3 ohm ရှိရပါမယ်အဲ့ဒီပင်လေးတွေကိုရှော့ပါးလေးတွေနဲ့ထိနေတော့တိုင်းလိုက်ရင်တော့အမှန်မရပါဘူးဒါကြောင့်ထိတ်က gap အဖြူလေးကိုအရင်ဖြုတ်ပြီးဒါမှမဟုတ်ပင်နဲ့ရှော့ပါးနှစ်ခုကြားကိုသွားကြထိုးတာလေးနဲ့ခွဲခြားပေးပြီးမှတိုင်းရမှာပါကဲစတင်ပြီးတော့ဖြုတ်ပါပြီခင်ဗျာဒီလိုဖြုတ်တဲ့အချိန်မှာ torx screwdriver ကိုသုံးမှာဖြစ်ပါတယ် spring ရှိတဲ့ဘက်ချမ်းကိုဖြုတ်တာပါအဲ့ဒီမှာခုနကကျွန်တော်တင်ပြခဲ့တဲ့ ball sensor လေးရဲ့တိဆောက်ပုံကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာpretensioner နဲ့ locking စနစ်တွေရှိတဲ့ဒီ gas generator ပဲချမ်းကိုထပ်ဖြုတ်ပါတယ်အဲ့မှာမိတ်ဆွေတွေသတိထားမှာကဒီ screw လေးတွေရဲ့နေရာချထားမှုလေးတွေမှတ်ထားဖို့ပါခုနကကျွန်တော်တင်ပြခဲ့တဲ့ဒီပိုက်လိုင်းတွေကဘောလေးတွေနဲ့ဒီဂီယာခွေသွားစိတ်လေးတွေတီးဆောင်မှုအနေအထားလေးကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီဂီယာအသွားလေးကိုမထုတ်လိုက်ရင်ဘောတွေကကန်ထွက်လာမှာဖြစ်ပါတယ်ပြီးတော့ကျွန်တော် cap လေးကိုဖြုတ်ပြီးတော့ပင်နှစ်ခုကိုထောက်ပြီးတော့ resistance တိုင်းကြည့်ရခင်ဗျကျွန်တော်ကပတ်ကတော့ကောင်းတယ်ခင်ဗျ resistance 2.6 လောက်ရှိတယ်ခင်ဗျ2.6 ohm လောက်ရှိတယ်ခင်ဗျအဲ့ဒီမှာပိုက်လိုင်းထဲမှာရှိတဲ့ဘောလေးနဲ့ piston လေးတွေကိုကျွန်တော်ထုတ်ပြတာဖြစ်ပါတယ်